ကျမ်းပိုက်တစ်ပိုက်ဖတ်ချင်ပါတယ်နှုတ်ကပတ်တရားတော်ကိုဟောပြောလို့အချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကြိုးစားအားထုတ်လို့အပြစ်ကိုဖော်ပြလို့ဆုံးမခြင်းကိုပြုလို့အလွန်ရှိသောစိတ်နှင့်ဩဝါဒမျိုးကိုပေး၍တိုက်တွန်းသွေးဆောင်လို့ဒီနှုတ်ကပတ်တော်အကြောင်းအရာကတမန်တော်ကြီးပေါလုကနေပြီးတော့တင်းအုပ်ဆရာဖြစ်တဲ့တိမောသေကိုမိတ်မာထားတဲ့လော့ဆိုပြီးတော့သုံးသက်ထားတာချစ်တဲ့တေချာပေါလုတ်ကိုလုတ်ဖို့ရန်အတွက်အခွင့်အာဏာနဲ့မိတ်ဆိုထားတဲ့ခိုင်းစေထားတဲ့ဇာတ်ဖြစ်ပါဆိုတော့ဒီမှာဒီလိုပြောတဲ့နှုတ်ကပတ်တရားတော်ကိုဟောပြောဘလို့လဲအချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကြိုးစားအားထုတ်အပြစ်ကိုဖော်ပြဆုံးမခြင်းကိုအလွန်ရှည်သောစိတ်နဲ့ဩဝါဒမျိုးကိုပေး၍တိုက်တွန်းသွေးဆောင်နှုတ်ကပတ်တရားတော်ဒီဟုတော့ဖယားသခင်နဲ့ဆိုင်တဲ့အရာနဲ့ပတ်သက်ပြီးတော့အချိန်ရှိမရှိရှိပြောတယ်ပြီးတော့ရင်အပြစ်ကိုဖော်ပြဆုံးမခြင်းကိုပြုတိုက်အလွန်ရှိဘယ်လိုတော့ပြုခံလဲဆိုစိတ်ရှည်တီးခံခြင်းနဲ့ဆက်ပြောပါတဘောကဘုရားနဲ့ပတ်သက်လာရင်အချိန်ရှိမရှိဟုတ်လားလူတွေရဲ့အပြစ်ကိုထောက်ပြပြီးတော့ဆုံးမအမျိုးသောပုံစံနဲ့စိတ်ရှည်တီးခံခြင်းတွေနဲ့အတူမချစ်အောင်မရအောင်လှုပ်ဆောင်တော်သူချစ်ပါဆိုပြီးတော့ဖော်ပြနေခြင်းဖြစ်ပါတရိယုံကြည်သူသားသမီးများဖြစ်တဲ့ကျွန်တော်ရဲ့အသက်တာခြင်းမှာလည်းဖခင်နဲ့ပတ်သက်လာရင်အချိန်မရဘူးအချိန်ရှိမှဆိုတဲ့အကြောင်းပြချက်တွေပေးပြီးတော့ဒီနေ့အသက်ရှင်တော်သူတွေလှုပ်ဆောင်တော်သူတွေဖြစ်လို့လုံးဝမရပါဘူးဟာလေလုယာတိမောသေကိုတမန်တော်ကြီးပေါလုကပြောတယ်လို့ပဲဒီကျွန်တော်ကဖခင်နဲ့ပတ်သက်လာအချိန်ရှိမရှိစိတ်ပါမပါသေးကြတဲ့ပြစ်ကိုဖော်ပြဆုံးမခြင်းကိုပြုရဆိုလူတွေလက်ခံမလက်ခံဆိုတဲ့သဘောပြောချက်လူတွေလက်ခံတာဖြစ်စေမလက်ခံတာဖြစ်စေလူတွေကြိုက်တာဖြစ်စေမကြိုက်တာဖြစ်စေကျွန်တော်ကရှိရောစိတ်နဲ့ဒီခံခြင်းနဲ့ဘုရားနဲ့ပတ်သက်လိုက်လှုပ်ဆောင်တော်သူတွေအဖို့ကပေးတဲ့သူတွေဖြစ်ဖို့ရန်အတွက်ဒီနေ့ဘုရားသခင်ကတနေ့ကျွန်တော်ကိုတောင်းဆိုနေတာဖြစ်ပါအလိုရှိတာဖြစ်ပါဟာလေလုယာတို့ဒီကလာကကျွန်တော်အရှင်ရှိမှတော့အာမခံစားချက်ကောင်းမှစိတ်ပါမှလှုပ်ဆောင်ဖို့ရန်ကြမဟုတ်ပဲအကြောင်းပြချက်မပေးပဲနဲ့ဒီကာလမှာဖယားနဲ့ပတ်သက်လာလှုပ်ဆောင်တော်သူတွေရွေးချယ်တဲ့သူတွေဖြစ်ဖို့ရန်အတွက်ရေးကြည့်တဲ့ဆိုရာကိုဒီနှုတ်ကပတ်တော်အခွန်အားပေးဝင်ငါခြင်းနဲ့ရောက်တိုင်းဖယားကောင်းချီးပေးပါစေ